မြားအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try and Care for Refugee Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျမတို့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စကမ်းတိုင်းကိုထိန်းချုပ်ဖို့စစ်တပ်ကစိတ်ကူးရင်လိုတော့မရစေရဘူးဆိုတဲ့ဗိုလ်နဂါးရဲ့ဖြေကြားချက်လေးကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံအလဲပိုင်းစကမ်းတိုင်းဒီတော်လန်ရေးစုဖွဲ့မှုအင်အားအကောင်းဆုံးဒေသဖြစ်လာတဲ့နည်းအမျှစစ်ကောင်စီတပ်များကလည်းပုံမူဖိအားပေးထိုးစစ်ဆင်လျက်ရှိပါတယ်စကိုင်းတိုင်းတွင်2020ဇန်နဝါရီလဇန်ပိုင်းကတည်းကတိုက်ပွဲများတောက်လျှောက်ဖြစ်ပွားနေခဲ့ပြီးစစ်ကောင်စီတပ်များကပြည်သူ့ကာကွယ်တပ်ဖွဲ့ PDF များရှိမည်ထင်သည့်ရွာတိုင်းကိုမှွေနှောင်မိရှို့ခြင်းဒေသခံများအားတပ်ဖြတ်ခြင်းတို့ကြောင့်မိရှို့ဖျက်ဆီးခံရသည့်ခြေရွာလူနေအိမ်အရေအတွက်နှင့်တပ်ဖြတ်ခံရမှုများမှာနေ့စဉ်မြင့်တက်လာနေပါသည်ထို့သောအခြေအနေတွင်စကိုင်းတိုင်းအခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအနေဖြင့်မြေတို့တုံ့ပြန်ဆောင်ရွက်နေသည့်ကိုသိနိုင်ရန်မြမတော်ဝင်နဂါတပ်မတော် MRDA ကိုဦးဆောင်နေသည့်ဘိုးနဂါနှင့်ဆက်သွယ်မေးမြန်းထားပါရရှင်။မိကုံကတော့ဒီလတွေထဲမှာစစ်ကောင်စီအနေနဲ့စကိုင်းတိုင်းကရွာတွေကိုတောက်လျှောက်မိရှို့နေတာတွေ့ရတယ်။သူတို့ကတရွာဝင်တရွာတဲ့ရွာတိုင်းကိုရှို့နေတာမျိုးလား။ဖြေချချက်ကတော့ဘူးတလင်နေထဲမှာဆိုရင်ကျွန်တော်တို့နဲ့တိုက်ပွဲမဖြစ်ခင်ကတည်းကဇက်တိုက်ရှို့သွားနေတာ။သုံးရွာကိုရှို့ပြီးဆိုလိုသွားတိုက်တာသူတို့ရှို့ပြီးထွက်သွားချင်းကျွန်တော်တို့ရောက်တော့ရွာထဲကိုဝင်ကြည့်တဲ့အခါတစ်တာတွေအိမ်တွေအကုန်လုံးရိုက်ခွဲဖွင့်ထားတာလက်ဝတ်ရတနာထည့်တဲ့ဘူးတွေကအစဒေသခံတွေကကြောက်အားလန့်အားနဲ့ပြေးရတော့အားလုံးယူမသွားနိုင်ဘူးဒါကိုစစ်ကောင်စီတပ်ကစိတ်ကြိုက်မှွေးနောက်ပြီးအကုန်ယူပြီးမှမီးရှို့သွားတာတကူးတယောက်လိုခိုးချောင်ခိုးဝဲမဟုတ်ဘူးအုပ်စုလိုက်ကြီးလက်နက်ကင်ခိုးကြတာကျွန်တော်တို့ဖျက်သွားရလမ်းတစ်ချောင်းမှာစိတ်ပြက်ဝမ်းနေစရာကောင်းလောက်အောင်ရွာပြက်ကြီးတွေမြင်နေရတယ်ပြည်သူတွေကကို့မြေလေးကိုချစ်ချစ်ကုတ်ကုတ်လှုပ်ရှားပြီးနှစ်ရှည်လာများစုထားရတာတွေကိုအချိန်တိုတွင်ရရက်ဆက်ဆက်မီးရှို့ဖျက်ဆီးတယ်ပြည်သူတွေကသွားစရာနေစရာမရှိတော့တော်တဲ့တောင်ထဲပဲနေကြရတယ်အဆောက်အုံကောင်းကောင်းစောက်လို့မရဘူးရွာတွေကိုရှို့လို့တော်တဲ့တဲလေးတွေနဲ့နေကြရတော့လဲသူတို့နဲ့ကြုံရင်မီးရှို့သွားတာပဲဘယ်နေရာမှာပြည်သူတွေအတီကျနေလို့မရဘူးစိတ်ပြက်စရာကောင်းတယ်မိုးကလည်းကျလာပြီဒါကြောင့်ကျွန်တော်တို့ကတော်လန်ရေးကိုလုံးနေရတာတာဝန်မသိတတ်တဲ့လူတွေကဒီကိစ္စကိုမျက်နှာလွဲပြီးတော့သူတို့စီးပွားရေးပဲအာရုံစိုက်နေနိုင်မိမယ်ဒီလူယုံမာတွေလက်ချက်ကိုကွင်ကွင်ကွက်ကွက်မြင်ထားပြီးသားလိုင်းပေါ်မှာတွေ့နေရတဲ့ဆိုတယ်ဒီလူယုံမာတွေအောက်မှာကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့အသက်ရှင်လျက်မထားဘူးရအောင်ကဲမယ်မိကုံးကတော့စကိုင်းတိုင်းထဲမှာဒီလိုစစ်ကောင်စီမိရှုံမှုတွေကိုတားဆီးဖို့ဘိုးနဂါတို့အဖွဲ့ကအထူးအဖွဲ့ဖွဲ့မယ်လို့လည်းကြားသိရပါတယ်ဟုတ်ပါသလားဖြေကြချက်ကတော့ဟုတ်တယ်အကြံဖြင့်တော့အင်အား150လောက်မှန်းထားတယ်အချို့ကိုစည်ရည်နဲ့ပတ်သက်တဲ့အတွေ့အကြုံတွေယူဖို့လွှတ်ထားတယ်။မြေပြင်အတွေ့အကြုံအားကောင်းတဲ့သူတွေကိုအထူးလေ့ကျင့်နေတာတွေလည်းရှိတယ်။ခန့်မှန်းတာတော့150လောက်တက်ချင်တယ်။ဒါပေမဲ့ငွေကြေးကလူတရာကိုဒေါ်လာ4000ကျော်လောက်ကျနေတော့နိုင်တဲ့လောက်နဲ့ပဲလှုပ်လိုက်ရတာပေါ့ဗျာ။အဲ့ဒါကိုကျွန်တော်နှစ်ပတ်အတွင်းရှာရမယ်။ဒေါ်လာ2000ခွဲကအရေးပေါ်လိုအပ်နေတယ်။လောလောဆယ်က2000နီးနီးလောက်ရှိတယ်။လက်နက်ကတော့ရပြီဆိုပါတော့ငွေပြည့်စုံရင်ပဲငွေချေဖို့ပဲရှိရတယ်။အထူးတပ်ဖွဲ့တွေကလက်နက်တွေမကဘူး။ယူနီဖောင်းဝယ်ပေးမယ်။အခြားလိုအပ်တဲ့ကာကွယ်ရေးပစ္စည်းတွေစီစဉ်ပေးမယ်။အရေးကြုံရင်ကြုံတယ်လို့အထူးတပ်ဖွဲ့တွေအနေနဲ့လေ့ကျင့်ပြီးသင်တန်းကလွှတ်လိုက်တာနဲ့သူတို့တွေကပြည်သူအထွတ်တိုက်ပွဲချားမှာပဲဖြတ်သန်းရမယ်ဆိုတာအတိပေးထားပြီးသူတို့နှလုံးသားထဲရိုက်သွမ်းထားပြီးသားဖြစ်တယ်။အဲဒီတော့ပြည်သူကိုကာကွယ်ဖို့ကြုံရကြရထမ်းဆောင်ရမယ်။ကျွန်တော်အနေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုင်ပင်ပြီးတော့လိုအပ်ရင်လွှတ်မယ်။အကူအညီလိုလိုတောင်းနေဆိုရင်လည်းလက်လန်းမီတလောက်အဲ့ဒီအဖွဲ့တွေကသွားတိုင်မယ်။ဒီဘွဲကအင်အားအနေနဲ့လည်းရက်တက်နေမှာမဟုတ်ဘူးလုပ်ငန်းအနေနဲ့လည်းရက်တက်နေမှာမဟုတ်ဘူးရှေ့တိုးနိုင်တယ်လို့တိုးမယ်ကျွန်တော်ခြေလမ်းလှမ်းနေနိုင်တဲ့၍အဲ့ဒါကအကန့်အသတ်မရှိဘူးအားလုံးတော့ပါမိကုံးကတော့လက်နဲ့အခက်ခဲနဲ့လက်နဲ့ရရှိမှုကဘလောက်အရေးကြီးတယ်လဲအကြချက်ကတော့လက်နဲ့အခက်ခဲကအဖွဲတိုင်းမှာရှိနေတယ်ဒီနေရာမှာအတ္တဆန္ဒတော့မဟုတ်ဘူးကျွန်တော်ကတော့အဖွဲလေးတွေကိုတတ်နိုင်သမျှ10သိန်း20 30ခွဲခွဲပြီးတော့လုပ်ပေးတယ်လက်နဲ့ရရှိမှုကိုတော့ကျွန်တော်အဖွဲ့ကိုစောင်းပေးကြိုးစားတယ်အမျိုးသားညီညွတ်ရေးအစိုးရ NUDC ကတောင်းပေးရမှာဆိုရင်အားလုံးကိုလက်နဲ့တက်ဆင်ပေးဖို့ OK ပူတယ်ကျွန်တော်ကတော့အင်အားကိုလည်းရတဲ့လောက်ချဲ့ထွင်းနေလက်နဲ့ကိုလည်းအစဉ်ပြေတဲ့လောက်တက်ဆင်ပေးတယ်အဖွဲ့တိုင်းကတော့လက်နဲ့လိုအပ်နေကြတာပါပဲအဲဒီတော့နှီးစက်ရနှီးစက်ရဝိုင်းကူပေးကြပါကျွန်တော်တို့လည်းတက်နိုင်သမျှရှာနေပါတယ်လက်နဲ့အခက်ခဲကတော်တော်ရှိတယ်အခုတူမီကနေမောင်းပြန်ကင်နိုင်ပြီဒါကလည်းပြည်သူတွေလှူတဲ့ငွေနဲ့တက်ပေးထားတာနဲ့အမျှတန်အောင်လဲမြို့နယ်တော်တော်များများမှာကျွန်တော်အဖွဲ့တွေအလုပ်လုပ်နေပါတယ်။မြို့နယ်ခြားတွေကနေကျွန်တော်တို့အဖွဲ့ကိုဝင်လာတာတွေလည်းရှိတယ်။အင်အားများလာတာနဲ့အမျှအခက်ခဲတွေအများကြီးရှိတယ်။တော်လန်ရေးကမပြီးသေးဘူး။မပြီးသေးတော့လက်နက်ကင်တိုက်နေရအောင်မဲ့အချိန်မှာလက်နက်မပါဘဲနဲ့တော်လန်ရေးကခီးမပေါင်းနိုင်ဘူး။မိကုံးကတော့ NUG နဲ့လက်နက်ထောက်ပံ့မှုဆွေးနွေးတာကရောဘယ်အဆင့်ထိရောက်သွားပြီလဲ။ဖြေချချက်ကတော့သူတို့ကလည်းအစဉ်ပြေအောင်လုပ်ပေးပါမယ်လို့ပြောထားတယ်။အဲ့ဒါနဲ့ပတ်သက်ပြီးပေးဖို့ရမျှော်လင့်နေသေးပါ။ပ
ပေးမယ်လို့လည်းထင်ပါတယ်။ကျွန်တော်တို့က NUG မပါခင်ကတည်းကဒီတော်လှန်ရေးကိုလုပ်နေတာ။နောက် NUG ကိုကို့အစိုးရလို့သဘောထားပြီးပူးပေါင်းလှုပ်ဆောင်နေ။ NUG ကကျွန်တော်တို့ခေါင်းဆောင်ဖြစ်နေပြီ။သူတို့ကဒါကိုတာဝန်ယူပြီးလုပ်နေတာဖြစ်တော့ကျွန်တော်တို့ရဲ့တက်ရင်လေးရင်ကိုတင်ပြထားတယ်။ထုံးစံအရသူတို့ရဲ့တက်ရင်တွေဖြစ်သွားပြီဆိုရင်သူတို့တာဝန်ယူရတော့မယ်။အဲ့ဒီလေးရင်းစာလုံးမတက်နိုင်ဘူးဒါကိုကျွန်တော်တို့ကတော်လိုင်းအစကတည်းကလမ်းဖောက်ခဲ့တယ်အခုထိလည်းလုံနေတာဆိုတော့ကျွန်တော်တို့နောက်ကလူတွေတောင်ရနေပြီဆိုတော့ကျွန်တော်တို့လည်းရချင်တယ်ကျွန်တော်မှာအလူငွေတွေနဲ့လက်နဲ့ဝဲထားတာတွေရှိနေပေမဲ့လည်းအင်အားကတော်တော်များများကိုဖြန့်ကျက်ပြီးတော့အလုံလုံနေတာကျွန်တော်တို့ကအသေးမပြူလက်တွဲပေးထားမှာတော့ MOD အနေနဲ့တင်ထားတဲ့လေးရင်းမဟုတ်တောင်မှတက်ရင်တရင်စာတက်ဆင်ပေးတဲ့အဲ့ဒါကိုတောင်းဆိုထားပါတယ်ကျွန်တော်တို့စောင့်ကြည့်နေပါတယ်မိကုံကတော့လက်ရှိမှာတိုက်ပွဲတွေအခြေအနေကတော့ဘယ်လိုရှိပါသလဲဖြေကြချက်ကတော့ကဏီဘက်တိုက်ပွဲအခြေအနေကတော့မေ20လောက်ကလေးကဖြစ်နေတာမြေချောင်းကဆင်းလာမဲ့ကြောက်စင်းသမောတွေအတွေ့ဒီဘက်မှာနယ်မြေရှင်လင်းရေးစစ်ကြောင်းတွေလွတ်တယ်ကျွန်တော်တို့ဘက်ကလည်းတက်ဖွဲ့တကူလွတ်ထားပြီးတော့တံပြန်ပျောက်ကြားထိုးစစ်ဆင်နေတယ်နောက်တစ်ဖက်အင်အားထပ်ထိုးတို့ပြီးတော့လွတ်ပြီးပြီကဏီကနေဘူးတလင်ဘက်ကမှာအိမ်တွေမိရှို့နေတယ်ဆိုတော့တွားတိုက်သေးတယ်ကဏီမင်းကင်းအစတိသမောတွေဆင်းလာတဲ့အချိန်မှာတိုက်ပွဲဖြစ်ခဲ့သေးတယ်ပလဲမှာလည်းထိတွေ့တိုက်ပွဲတွေဖြစ်တယ်မေကွန်ကတော့စကိုင်းတိုင်းထဲမှာစစ်ကောင်စီတပ်ကဗဲမျိုးနယ်တွေကိုပို့ဖိနေလေဖြေချချက်ဒီမိုးရဲမှာစကိုင်းရဲ့မြေပြန့်ဒေသတွေကိုပို့ပစ်မှတ်ထားလာတယ်လို့ယူဆတယ်ကနီရင်းမာပင်ပလဲအိုက်တူနေရာတွေမြောင်ချောင်းဦးစတဲ့နေရာတွေလည်းပါတယ်ဒီဘက်ရင်ဝက်လက်ခင်ဦးတန့်ဆယ်ဘက်တွေရောတိုက်ပွဲဖြစ်နေတယ်ဒါပေမဲ့သူတို့မြေပြန့်ဒေသတွေကိုတော့ပို့အားဆိုင်တယ်တိုက်ပွဲမှာတော့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေကပြည်သူကြားကနေထွက်လာတယ်လို့ဆိုတော့တိုက်ပွဲရဲ့အနေအထားကအားသာတယ်ကိုနယ်မြေကိုဆိုတော့ပိုင်နေတရင်ဥရယ်ကျွန်တော်တို့ကပျောက်ကြစနစ်ကျူးကျော်လာတဲ့ရန်သူကိုချောင်းမြောင်းတိုက်ခိုက်ရတာမျိုးဆိုတော့ကျွန်တော်တို့ကအသာစီးရတယ်အထီးကိမ့်မရှိရတော့မဟုတ်ဘူးနည်းနည်းတော့ရှိတယ်ပေါ့ရန်သူကတော့ထုံးဆိုင်အတိုင်းပေါ့စစ်တိုက်လို့မနိုင်ရင်ပြည်သူတွေကိုဒုက္ခပေးတာပဲပြည်သူတွေကတော့အထီးနာတာပေါ့ဒါပေမဲ့ဒါကမလုပ်လို့မရတဲ့တော်လန်ကြီးပြည်သူတွေကိုဒုက္ခပေးမှကြောက်လို့ကျွန်တော်တို့ကမတိုက်ပြန်ရင်လဲသူတို့ကတိုင်းပြည်လုံးကိုသူတို့အလိုကျလဝက်ကြီးအုပ်ကြတော့မှာဒီအထိနာမှုတွေကိုကြည့်ပြီးလက်တွန်နေလို့မရတော့ဘူးကျွန်တော်တို့ကတည်ပြီးသားဘဝဖြစ်နေပြီဒီတော်လန်ရေးပြီးရင်ပြန်လဲရှင်သန်ဖို့ပဲရှိတော့တယ်တိုက်ပွဲမှာတော့ကျွန်တော်တို့အသာစီးရနေတယ်မစီမဆိုင်မိရှို့ဖြစ်စည်းတာတွေကြောင့်ပြည်သူတွေကတော့အထိနာကြတယ်မိကွန်းကတော့အခုစကိုင်းတိုင်းမှာစစ်ကောင်စီအုံပြနေတဲ့နီးဗျူဟာမဟာဗျူတွေအပေါ်မှာဘယ်လိုအသုံးသက်ချင်ပါသလဲအခုတောက်လျှောက်ထိုးစစ်ဆင်နေတဲ့အချိန်မှာစကိုင်းကိုဘယ်အတိုင်းအတာထိစစ်ကောင်စီကထိန်းချုပ်သွားတာမျိုးရှိနိုင်လဲဖြေကြတဲ့သူတို့ဗျူဟာကတော့အောက်တန်းအကြဆုံးအစင်ကိုရောက်ရှိသွားပြီလက်နဲ့အကောင်းတွေကင်းနေတင့်ကလက်နဲ့ကြီးအမြောက်တွေတုံးတယ်ဒါပေမဲ့မနိုင်ဘူးမနိုင်ရင်ရွာတွေကိုမီးရှို့တယ်အဲ့ဒါကသူတို့ရဲ့ဗျူဟာပဲသူတို့ဗျူဟာကတော့ကဘာမှာအောက်တန်းအကြဆုံး0အောက်ကနေအနှုတ်တောင်ပြနေတဲ့ဗျူဟာလိုပဲသတ်မှတ်တယ်သူတို့စကိုင်းကိုမပြောနဲ့မြမတပြည်လုံးထိမ့်ချုပ်လို့မရဘူးဘာဖြစ်လို့လဲဆိုတော့နေပြည်တော်မှာတောင်မှပောက်ကွဲမှုတွေတိုက်ခိုက်မှုတွေရှိနေတယ်လောလောဆယ်အင်အားအစမတန်တုံးနေလို့အရက်ဆက်ဆုံးအလုပ်တွေလုပ်နေလို့ခဏလေးငြိမ်သွားတာပဲရှိလိမ့်မယ်။ဘယ်နေရာကိုမှသူတို့မထိန်ချုပ်နိုင်သေးဘူး။သူတို့စကန်အတွင်းတော်မှာသူတို့မထိန်ချုပ်နိုင်သေးဘူး။စကိုင်းကိုထိန်ချုပ်ဖို့စစ်တပ်ကစိတ်ကူးရင်လို့တောင်မရဘူး။ကျွန်တော်တို့အလုံးစုံမရသေးဘူးဆိုရင်တောင်သူတို့နည်းနည်းမှမရစေရဘူး။စကိုင်းဆိုတာတော်လန်ရေးကိုရွရွချွချွလုပ်နေတဲ့နေရာတိုင်းကလူပီးသားတဲ့လူတွေစုနေကြတာဗျ။လူဘာလာတွေနေတဲ့မြို့တွေသာထိုက်တင်အားလျော်စွာသူတို့ထိန်းချုပ်လို့ရချင်းရလိမ့်မယ်။ပြတ်သားတဲ့တော်လိုင်းသမားတွေရှိနေတဲ့နေရာမျိုးမှာတော့သူတို့ထိန်းချုပ်လို့မရဘူး။နေကွန်းကတော့မကြမီမိုးကြတော့မယ်ဆိုတော့မိုးကြရင်စကိုင်းတိုင်းတွေကစစ်ရေးအခြေအနေကရောဘယ်လိုဖြစ်လာနိုင်လဲ။ဖြေကြချက်ရှင်းရှင်းပြောရရင်စစ်ရေးအခြေအနေကကျွန်တော်တို့ပြည်သူလူထုအတွက်အားတက်စရာပေါ့။ကျွန်တော်တို့မြေပြင်တော်လိုင်းသမားတွေအတွက်အသာစီးပဲရောက်လာတော့မယ်။ဘာဖြစ်လို့လဲဆိုတော့မိုးလေကြတဲ့အချိန်သူတို့အတွက်လေချောင်းကူဖို့မလွယ်တဲ့အချိန်လမ်းပန်းဆက်သွယ်ရေးကောင်းတဲ့နေရာတွေကလွယ်ရင်သူတို့အနေနဲ့ထိုးဖောက်ဝင်ရောက်ဖို့မလွယ်တဲ့အချိန်အဲ့လိုအချိန်မှာဒီဘက်ကိုစကန်းအခြေဆိုင်လေးတွေလှုပ်ထားရင်လေသူတို့လူတွေတေဖို့ရလှုပ်ဖေးထားတာမျိုးပဲဖြစ်လိမ့်မယ်မလွယ်မသွေမိုးရင်းရောက်လာရင်တော့သူတို့နောက်ကိုပြန်ဆုတ်ရမယ်မဆုတ်ရင်လေသူတို့အသေးခံဖို့ပို့ထားတာ ਨੇ အတူတူပဲမိုးရင်းကတော့ကျွန်တော်တို့မျှော်လင့်နေတဲ့ကာလလို့ပြောရမှာပဲလို့ဖြေချသွားပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးများရေးတင်ပါတယ်ရှင်ကျမတို့ channel လေးဟာနိုင်ငံရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာကိစ္စများကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားအောင်ပါလို့ like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်